ရှေ့ကျိုးကိုဖောင်းနေခေါ်တဲ့ခါကျပေါ့မြန်မာတွေ့တဲ့ခါကျတရားကိုစိတ်ဝင်စားတာရင်ပြီးတော့မြန်မာရုပ်ရှင်နှစ်တရားပြည့်ရင်အဲ့ဒီဟာရင်ပေါင်းပြီးတော့ဒီဟာကိုလာပြန်ပြတာပါဟုတ်အများကြီးတွေ့တော့အရန်ကိုစိတ်လို့ရောက်သွားတယ်ဟဲ့အရန်များတယ်ပေါ့နော်အဲ့ဒါကြီးဒီလည်းမထင်ထားဘူးလေအခုဟာကဒီအနုပညာလောက်ကိုလူငယ်တော်များကလည်းစိတ်ဝင်စားလာကြတယ်ပြီးတော့လည်းတစ်ဖက်တစ်လမ်းကနေတို့အရန်ကိုဒီအနုပညာတော့အယုံစူးစားလာကြတွေ့ရတဲ့ကြောင့်အရန်လည်းအဲအားကြမေးရပြီးတော့လည်းအရန်ကိုလည်းပေါ့နော်အဲအကုန်လုံးယူမိပါတယ်ပေါ့လဲဆိုတော့ဒီအလောက်ကိုတေးချဟိုစိတ်ဝင်စားရတာတွေ့ရတဲ့ကြောင့်လို့ပါဟုတ်ပြိုင်မှန်ဆိုတော့အရန်ရင်ခုန်နေရရှင်ပေါ့လဲဆိုတော့သူအများကြီးဆိုတော့လေဒီကြားထဲမှာမှဘယ်မှာအကောင်ဆုံးလုတ်ပြနိုင်မှဒီဟိုစကားတင်းထဲမှာပါမှာဆိုတော့တော်တော်တော့စိတ်လွှမ်းရှာနေပါတယ်ဟုတ်အဲ့တော့ခုမပြူရှင်ဘာလို့မှလဲပေါ့နော်ဒီဟာကြီးတွားပြိုင်ပြီးတော့ဟိုဒါပေမဲ့အာညီမလေးတဘောပြိုင်ချင်တယ်ဆိုလဲပြိုင်ပေါ့ဒီအလုပ်ကိုလည်းညီမလည်းတည်နေရတယ်ဆိုတော့အာပြီးတော့လည်းဘယ်လိုမှမလဲဒီလောကထဲမှာရှိနေတဲ့ကြောင့်မလို့ဟိုဘယ်လိုမှမလဲအရန်ကိုဟိုပြိုင်လိုက်တဲ့အခါကျတော့ရှင်တခုဘယ်လိုမှမလဲအရန်ကိုဘယ်လိုမှမလဲအခုခုတွေ့လို့ရှိရင်မကောင်းဘူးပေါ့နော်အဲ့တော့ okay ဘာလို့မှလဲညီမတေချာစဉ်းစားပေါ့နော်ပြိုင်မှလည်းမပြိုင်ဘူးလားဟိုတခါကျလူရစဉ်းစားတတ်တယ်လေဟဲ့ပါသွားရဆိုလို့ရှိရင်ကြံ့သူအနုပညာတိုင်းဝန်းထရမလို့ပါသွားရအမျိုးအကောင်းနဲ့မြင်တယ်လို့ရှိတယ်လို့ဆိုရဲမြင်တယ်လို့ရှိရဲအဲ့တော့တေချာစဉ်းစားပေါ့နော်ကိုလုံးမဲ့အလုပ်ကိုဘလို့မျိုးငါစဉ်းစားထားတာလဲဘလို့ယူရထားတာလဲဘလောက်ကြည့်ကြည့်စူးစမ်းတော့မှလဲအဲ့တော့အကောင်းဆုံးဖြစ်အောင်တော့စူးစမ်းသွားမယ်လို့စဉ်းစားထားရဟုတ်အာဟုတ်အားပြင်းလို့တော့ထင်တယ်ဘာလို့လဲဆိုတော့သူညီမလေးလောက်တာကိုတော့အဲ့လိုမျိုးသွားကန့်ခွက်တာတော့မရှိဘူးအကောင်းတာဆိုတော့ပဲပြောတာဆိုတော့လေသူ့ဘက်ကနေပြီးတော့လဲ supporting ရမယ်လို့မျှော်လင့်ပါတယ်။ငါချက်ကကောင်းပါတယ်ဘာလို့လဲဆိုတော့အကုံလုံးကဒီ academy ဆိုတာမြန်မာနိုင်ငံတဝန်းလုံးရောမြန်မာကားချစ်တဲ့ project တွေကြည့်ရတဲ့ကြောင့်မလို့ဒီ voting နဲ့ပါလိုက်တဲ့အခါမှာတို့ရဲ့သဘောကျတဲ့လူတို့စိတ်နှစ်သက်တဲ့လူတို့ရွေးချယ်ပိုင်ခွင့်ရှိသွားတာပေါ့နော်အဲ့တော့အများကြီးကောက်ပါတယ်ဟုတ်ပြီးတော့လည်းကလေးပေါ့နော်ကလေးဆိုတာကဒီအနုပညာဝါသနာပါတဲ့ကလေးပြီးတော့လည်းဒီအနုပညာနိုင်ငံမှာရှောက်ချင်တဲ့ကလေးတွေအတွက်အဲ့လည်းတစ်ဖက်တစ်လမ်းနေပြီးတော့အခွင့်အရေးတမျိုးဖြစ်သွားတာပါဟုတ်လူလဲရေခေါင်းလဲဆိုတော့ညီမဒီလို့မလုပ်တာတော်တော်ကြာပြီအခုမှစပြီးပြန်လို့တော့ကြာမလို့အရန်ကိုစိတ်လို့ရှာတယ်ပြီးဒီဟာကညီမအတွက်ပထမဆုံး first step ပထမစလှမ်းလိုက်တဲ့ခြေလှမ်းဆိုတော့အများကြီးယူပေါ့နော်အကောင်းဆုံးဖြစ်အောင်တော့ကြိုတင်ပြင်ဆင်ထားတာတော့ရှိတယ်ဟုတ်အာညီမကိုဒီ academy ရွှေကျိုးမှာအာညီမအကောင်းဆုံးဝင်ပြီးတော့ရှင်ပြန်သွားမှာပါအဲ့တော့ညီမကိုလည်းချစ်ခင်နှစ်သက် RVB voting အများကြီးပေးပါလို့ပြောချင်ပါတယ်ဟုတ်